Hello မင်္ဂလာပါကျွန်တော်ရဲ့ channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တော့ကျွန်တော်နော် sharing အနေနဲ့ဘယ်လိုဆွဲသလဲဘယ်လိုဆွဲမလဲဆိုတော့ video episode 2လေးကိုကျွန်တော် sharing လုပ်သွားမှာဖြစ်ပါနော်ပုံလေးမှာမြင်ရတဲ့အတိုင်းပေါ့နော်ဒီပုံမှာမြင်ရတဲ့အတိုင်းဆိုတော့ဒီမှာရှိနေတဲ့ roof ကိုဘယ်လိုမျိုးဆွဲမလဲပေါ့နော်ဒီအကြောင်းအရာလေးကျွန်တော်တို့ဒီက sharing လုပ်ပေးသွားမှာဖြစ်တယ်ဒီပုံကိုသူ့ရဲ့ဒီမှာဆွဲထားတဲ့ပုံမနော်ဒီပုံကိုသူကဘယ်လိုဆွဲထားလဲဆိုတဲ့ဟာကိုကျွန်တော်တို့ကမလေ့လာရင်ဒီလိုမျိုးပုံစံကိုကျွန်တော်တို့ roof ပုံစံဒီလိုတွေးလို့ချင်တယ်ဆိုလို့ရှိရင်ဘယ်လို option တွေနဲ့ဆွဲလို့ရမလဲဆိုတဲ့ဟာလေးကိုကျွန်တော်အရင်ဆုံး sharing လုပ်သွားပေးမယ်မနော်ပြီးတော့မှသူ့ရဲ့ဆွဲထားတဲ့ပုံကိုကျွန်တော်တို့ကသွားပြီးတော့လေ့လာပေါ့နော် okayဒီဗီဒီယိုလေးကိုကျွန်တော်တို့ဆုံးဖြတ်ကြည့်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့က roof တွေကို regular shape မဟုတ်ဘဲနဲ့ဒီမှာမြင်ရတဲ့ပုံစံမျိုးပေါ့နော် regular shape တွေကျွန်တော်တို့ဆွဲလို့ရသွားမှာဖြစ်ပါတယ်။ Okay ဒါဆိုလို့ရှိရင်ကျွန်တော်တို့စလိုက်နော် roof ကိုဆွဲမယ်ပေါ့နော်ဒီလိုပုံစံ roof ကိုကျွန်တော်တို့ဆွဲမယ်ဆိုလို့ရှိရင်ဘယ်ကနေဆွဲလို့ရမလဲဆိုတော့ roof ထဲကနေမှ roof by extrusion နဲ့ကျွန်တော်တို့ဆွဲလို့ရမယ်ဒါဆိုရင် roof by extrusion ကိုယူလိုက်တယ်ပြီးသွားရင်pick a plane ပေါ့နော်ကျွန်တော်တို့လို့ဆိုတော့ဒီနေ့သုံးမဲ့ option က pick a plane နဲ့ကျွန်တော်တို့သုံးတစ်ခါလေကြလို့ရှိရင်ကိုက name တွေပေးထားပြီးတော့ကျွန်တော်တို့သူ့ရဲ့သက်ဆိုင်ရာ name ကိုတွားရေးပြီးတော့ reference plane တွေနဲ့ဆွဲလို့ရတာမျိုးလည်းရှိတယ်လို့လို့ဆိုတော့ကျွန်တော်က pick a plane ဆိုတဲ့ option ကိုပဲကျွန်တော်သုံးလိုက်မယ် pick a plane ဒီအခါမှာဒီ work plane လေးကိုကျွန်တော်တို့က set လုပ်လိုက်နော် okay ဒီ work plane ကို set လုပ်လိုက်တယ်လေရတယ်အဲ့ဒါပြီးဆိုတော့ကျွန်တော်တို့ကစပြီးတော့ဆွဲရမယ်ဘယ်မှာဆွဲမလဲဆိုလို့ရှိရင်ဒီမှာရှိနေတဲ့ view ကနေပြီးကျွန်တော်တို့ front view ဆိုတဲ့နေရာလေးကနေကျွန်တော်တို့ဆွဲမယ်ပေါ့နော် okay ဒီမှာ S spline လေးကျွန်တော်ယူလိုက်နော် S spline ကိုယူလိုက်တယ်ယူပြီးသွားပြီဆိုလို့ရှိရင်ဒီကနေပြီးတော့ကျွန်တော်တို့ဒီပုံစံလေး create လုပ်ပါဒီမှာလေပုံစံလေးကျွန်တော်တို့က S spline လေးနဲ့ create လုပ်လိုက်တယ်ဒါပြီးသွားတဲ့အချိန်မှာ S spline ကို select မှတ်ပြီးတော့ကိုလိုတဲ့ shape အထိကိုကျွန်တော်တို့ဒီလိုလေးတွေလိုက်ပြီးတော့ just လုပ်လို့ရှာနော် okay ဒီပုံစံလေးကျွန်တော်လိုက်ပြီးတော့ just လုပ်လို့ရမယ်လူတို့ကို short လေးတွေပေါ့နော်ဒါကတော့ကို idea အတိုင်းကိုလိုချင်တဲ့ပုံစံတိုင်းထောင်ကျွန်တော်တို့ဆွဲလို့ရနော်ဒီလိုပုံစံကျွန်တော်တို့ပုံစံဖြစ်မှရလို့မဟုတ်ဘူးပေါ့နော်လိုအပ်လို့ရှိရင်လည်းကျွန်တော်တို့က point လေးတွေထည့်ထည့်လို့ okay ဒီပုံစံလေးကျွန်တော်တို့ကကြိုက်ပေါ့နော်ကြိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့က roof ကို create လုပ်မယ်သုံးမယ် material ဆိုလို့ရှိရင်လည်းဒီမှာရှိနေတဲ့ material တွေကကိုကြိုက်တဲ့ material ကျွန်တော်တို့ရွေးထားပြီးသွားရင် finish နော်ကိုကြိုက်တဲ့ wall roof type ကိုကျွန်တော်ရွေးထားပြီးတော့ကျွန်တော်တို့ဆွဲလိုက်တယ်ဒါဆိုလို့ရှိရင်ဒီမှာမြင်ရတဲ့ပုံစံလိုမျိုးကျွန်တော်တို့ရှာတယ်ပေါ့နော်သူနဲ့ပုံစံကွက်တိမဖြစ်နေဘူးဗျာကွက်တိမဖြစ်နေဒါပေမဲ့ပြဿနာမရှိဘူးဒါကကျွန်တော်တို့ကဘယ်လိုဆွဲလို့ရလဲဆိုတော့နီးကိုသိရဆိုလို့ရှိရင်အဆင်ပြေတယ်နော်ဒီလိုပုံစံနဲ့ကျွန်တော်တို့ကroof ဒီလိုပုံစံ roof တွေကို create လုပ်လို့ရတယ်အဲ့ဒါဘာလဲဆိုလို့ရှိရင် roof by extrusion ပေါ့နော်သူနဲ့ကွက်တိလိုချင်တယ်ဆိုရင်align လုပ်လို့ရမယ်ဒီမှာဆိုရင်ဒီမျက်နှာပြင်လေးကျွန်တော်တို့က align လုပ်လိုက်မယ်နောက်တစ်ခါဒီဘက်မျက်နှာပြင်လေးပေါ့နော်ဒီဘက်မျက်နှာပြင်လေးကိုသွားပြီးတော့ align လုပ်လိုက်နော်ဒါကသူနဲ့lens တွေပါတူသွားအောင်ဒီလိုပုံစံလေး create လုပ်လိုက်ပေါ့နော် material တွေပါတူချင်တယ်ဆိုလို့ရှိရင်လည်းဒီမှာသူသုံးထားတဲ့ material တွေသုံးရတာဒါကတော့ကျွန်တော်ပြောတော့နော် okay ဒီလိုပုံစံလေးရအောင်လက်ရှိမြင်ရတဲ့ပုံစံတိုင်းကျွန်တော်တို့ကဒီလိုပုံစံ shape ရှိတဲ့ roof တွေကို create လုပ်လို့ရှာတယ်ပေါ့နော်ခုပုံကတော့ပိုလှပါသေးကျွန်တော်ပုံသိအဆင်မပြေလို့ဖြစ်နေနော်ဒီနေ့ဒီလိုပုံစံလေးရဒါကကျွန်တော်ဗာနဲ့သုံးတာလဲဆိုတော့ roof by extrusion ကိုသုံးပြီးတော့ကျွန်တော်တို့ဆွဲတာเนาะဒီမှာရှိတယ် architecture ဆိုတဲ့ tab တွေက roof by extrusion ဆိုတဲ့ဟာကိုသုံးပြီးတော့ကျွန်တော်တို့ဆွဲတာ okay အဲ့တော့ဒီလိုဆွဲလို့ရဆိုတော့ကျွန်တော်တို့သိတော့ဒါပေမဲ့ဒီမှာသူဆွဲထားတဲ့ဟာကဘာနဲ့ဆွဲထားတာလဲဘယ်လိုဆွဲထားလဲဆိုတော့ကျွန်တော်တို့ကလေ့လာကြည့်เนาะဒီမှာသူဆွဲထားတဲ့ဟာက roof ဆိုတဲ့ option ကိုသုံးပြီးတော့ဒီမှာမြင်ရတဲ့ shape ကို create လုပ်ထားတာမဟုတ်ဘူးเนาะဒီသင်ခန်းစာကိုသူ assignment အနေနဲ့ပေါ့နော်ဒီ project ကို assignment အနေနဲ့ထပ်တဲ့အချိန်မှာကျွန်တော်တို့က roof ဆိုတဲ့သင်ခန်းစာကိုမသင်ရသေးဘူးအဲ့အချိန်မှာသူလိုချင်တဲ့ roof ပုံစံဒီလိုပုံစံ shape ကိုရအောင်ဆွဲသွားတယ်ဘာနဲ့ဆွဲသွားတာလဲဆိုတော့ select မှတ်ကြည့်လိုက်ရင်သူ floor ကိုသုံးပြီးသွားတော့ဒီလိုပုံစံ roof ကို create လုပ်သွားတာပေါ့နော်ဒါသူ့ကိုကျွန်တော်တို့က appreciate လုပ်ရမှာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့နော်ကိုကဒီမှာကိုလေ့လာထားတဲ့ဟာတစ်ခုရှိတယ်ပေါ့ဗျာကိုသိထားတဲ့ဟာတစ်ခုရှိအဲ့ဒါနဲ့ကိုလိုချင်တဲ့
form ကုန်လိုချင်တဲ့ shape ကိုဘယ်လို create လုပ်မလဲဆိုတဲ့ဟာသူကဖောက်ထွက်ပြီးတော့နော် creation လုပ်သွားတာပေါ့နော်ကျွန်တော်ဆိုလို့ရှိရင်လည်းဒါတွေဒီလိုလုပ်လို့ရတယ်ဆိုတာကိုသိတယ် battery တောင်မှပဲကုန်တော့ဒါတွေဒီလိုလုပ်လို့ရတယ်ဆိုတာကိုသိပေမဲ့သူ့လိုမျိုးကျွန်တော်ဖောက်ထွက်ပြီးတော့ creation မလုပ်ဖြစ်ဘူးပေါ့နော်လုပ်လို့ရတယ်ဆိုတာသိပေမဲ့ဒီလိုပုံစံကျွန်တော်လုံးမကြည့်မိဘူးမဆန်းကြည့်ဘူးသူကဒီလိုမျိုးလုပ်ကြည့်တယ်ဆန်းကြည့်တယ်ဆိုတာသူ့ကိုကျွန်တော်တို့တော်တယ်လို့ပြောနော်အဲဆိုရင်သူကဘယ်လိုဆွဲရလဲဆိုတော့ဒီမှာ roof ကို select မှတ်လိုက်ပေါ့နော်သူဆွဲရတာကတော့ floor နဲ့ပဲဆွဲရတာဒီမှာသူပင်ထိုးတာနော်ပင်အကလေးထိုးတာဒါဆိုတော့ and ပင်ဆိုပြီးပြောလိုက် and ပင်ဆိုပြီးပြောလိုက်လို့ရှင်ဒီမှာဆိုရင် edit boundary ဆိုပြီးပေါ်လာပြီနောက်တစ်ခါ shape editing ဆိုတဲ့ဟာလေးလည်းပေါ်လာပင်ထိုးလိုက်လို့ရှိရင် shape editing ကိုကျွန်တော်တို့လုပ်လို့မရဘူးဒီမှာ boundary ကိုလည်းပြင်လို့မရဘူးနော်ပင်ထိုးတာလို့ဒီမှာပင်ရဲ့ပုံစံလေးပေါ့နော်ဒီမှာ and ပင်ဆိုပြီးပြောလိုက်မယ်အဲကြတော့မှကျွန်တော်တို့က edit boundary တို့ shape editing တို့လုပ်လို့ရပေါ့နော်ဒီမှာဆိုရင်သူကပေါ့နော် floor ဆိုတဲ့ option ကိုသုံးပြီးသွားတော့ split line ဆိုပြီး split line လေးဒီလို line လေးတွေအဲ့ဒါလေးတွေပုံမှန် split line လေးတွေ create လုပ်လိုက်တယ်ဒီမှာ split line ဆိုတဲ့ option ကိုသုံးပြီးတော့ဒီမှာ split line လေးတွေ create လုပ်လိုက်တာပေါ့နော်တစ် point ရင်းစီတစ် line ရင်းစီဒီကနေပြီးကျွန်တော်တို့ click နဲ့ဒီဘက်မှာဒီဘက်တောင်သွားပြီး click နဲ့ဒီလိုပုံစံနဲ့သူက split line လေးတွေအများကြီးပဲ create လုပ်လိုက်တယ်ပြီးသွားတဲ့အချိန်ကျတော့မှသူကဘယ်လိုလုပ်လိုက်လဲဆိုတော့ IS split line တွေအကုန်လုံးကို modify sub element ဆိုပြီးတစ် point ရင်းစီရဲ့ height ကို adjust လုပ်တယ်ဒီမှာဆိုရင် minus 9188ပေါ့နော်ဒီမှာဆိုရင်နောက်တဲ့ offset တန်ဖိုးတစ်မျိုးပေါ့နော်ဒီမှာဆို elevation တန်ဖိုးတစ်မျိုးဒီလိုပုံစံလေးတွေသူက create လုပ်သွားတာပေါ့နော်ဒါကြောင့်မလို့သူက floor ကိုသုံးပြီးတော့ဆွဲထားတော့ညာလည်းပဲလက်ရှိမြင်နေရတဲ့ roof ပုံစံကျွန်တော်တို့ရှာနော်ဒီလိုပုံစံကျွန်တော်ရသွားတယ်ဒီမှာဆိုလို့ရှိရင် roof by extrusion နဲ့ဆွဲထားတဲ့ပုံနဲ့ဒီဘက်ကပုံတွေကပုံစံချင်းကတော့ကျွန်တော်တို့က shape အနေနဲ့ကတော့အတူတူပဲပေါ့နော် roof by extrusion နဲ့ဆွဲမယ်ဆိုလည်းရတယ်ဒါမှမဟုတ်ဘူးဒီမှာသူသုံးထားတဲ့ option လိုမျိုး floor ကိုပဲကျွန်တော်တို့ကတင်ရသေးတယ် floor ကိုပဲလေ့လာရသေးတယ်ဘောနော်အဲ့လိုမျိုးဆိုလို့ရှိရင်လည်း floor ကိုသုံးပြုပြီးသွားတော့ကျွန်တော်တို့လက်ရှိမြင်ရတဲ့လူပုံစံ roof တွေကို create လုပ်လို့ရှာဘောနော်ဒီမှာဆိုnormal floor ကတော့သူကစစအောင်ချင်းဒီလို floor ကိုအဖြောင့်မျိုးပေါ့နော် plain အနေနဲ့ပဲဆွဲလိုက်တယ်ဆွဲပြီးတော့မှ select map split line ဆိုပြီးကျွန်တော်ဒီမှာလေ split line လေးတွေကျွန်တော်တို့ထည့်လို့ရတယ်ဒီဒါဆိုရင်သူကplan view ကနေကျွန်တော်တို့တစ်ချက်ကြည့်လိုက်နော် split line ဆိုပြီးကျွန်တော်တို့ split line လေးတွေထည့်လိုက်ဒီဘက်မှာဆိုလို့ရှိရင် split line လေးတွေကျွန်တော်တို့ထည့်လိုက်နော်ထည့်ပြီးအချိန်မှာ modify set element ကိုယူပြီးတော့ဒီမှာဆိုရင်2000နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့က3000ဒီမှာဆိုလို့ရှိရင်2000ဆိုပြီးတော့ပေးလိုက်ဟောဒီလိုပုံစံလေးအဲ့တော့ကျွန်တော် line နည်းနည်းလေးတွေပဲလုပ်တာနော်သူကတော့တေးချာချာကိုအသေးစိတ်အနေနဲ့ကို create လုပ်တာစိတ်ရှိရှိနေပြီဒီမှာဆိုရင်ပုံလေးကဒီလိုပုံစံလေးထွက်လာနော်အဲ့ဒါကိုမှဒီမှာကျွန်တော်တစ် point ချင်းကြီးပြင်မယ်ပေါ့ဒါကို9000ထားလိုက်မယ်ဟောဒါကိုကျွန်တော်တို့က9500ဆိုပြီးတော့ထားလိုက်မယ်ဒါကိုကျွန်တော်တို့က9000ဆိုပြီးတော့ထားလိုက်ဒီမှာဆိုလို့ရှိရင်ဒါ select မှတ်ကြည့်ရင်တော့သူကဘာလဲဆိုရင် floor ပဲနော် floor ပဲဒါပေမဲ့ဒီလိုပုံစံ line လေးတွေပေါ့နော်သူ့လိုမျိုး split line လေးတွေအသေးစိတ်တစ်ခုချင်းစီထည့်ပြီးဆွဲသွားမယ်ဆိုရင်တော့ဒီလိုပုံစံ roof တစ်ခုကို floor နဲ့ကျွန်တော်တို့ create လုပ်လို့ရတယ်နော် okay ပါနောက်တစ်ခုကကျတော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒါကလည်းဘာပဲသုံးတာလဲဆိုတော့ floor ကိုပဲသုံးတာသုံးပြီးတော့ကျွန်တော်တို့ floor ရဲ့edit boundary ဆိုတဲ့ထဲမှာသူ boundary ကိုဘောနော်ကိုလိုမျိုး create လုပ်လိုက်တဲ့အချိန်မှာ portico ပုံစံလိုမျိုးလေးရလာတာကိုတွေ့ရတယ်ဘောနော်ဒီလိုပုံစံလေးရမယ်ဒါဆိုလို့ရှိရင်သူကဘာလဲဆိုရင် wall basic wall ကိုမှ edit profile ဆိုပြီး profile ကို edit လုပ်လိုက်တယ် edit လုပ်ပြီးတော့ဒီညမှာသူဒီ column ပုံစံမျိုးသုံးတာဘောနော် okay ပါဟုတ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကကိုဆွဲခြင်းတဲ့ model တစ်ခုကိုတင်ထားတာတွေလေ့လာထားတာတွေအများကြီးမရှိဘူးတင်ရသေးဘူးပေါ့နော်နည်းနည်းလေးပဲလေ့လာထားရသေးရဆိုရင်တော့မှပဲဒီမှာသူဆွဲထားတဲ့နော်ဒီ assignment ကိုတင်ထားတဲ့ဒီလေးလိုမျိုးပဲကိုလိုချင်တဲ့ပုံစံတွေကိုဘယ်လိုမျိုး create လုပ်လို့ရမလဲဆိုတဲ့ဟာကိုကျွန်တော်တို့စမ်းကြည့်ဖို့ပြောချင်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင် select မှတ်ကြည့်လိုက်လို့ရှိရင်မြင်ရမယ် wall ပေါ့နော် wall တစ်ခုရှိမယ် wall ကို edit profile ကဒီမှာကျွန်တော်တို့ edit profile ဆိုပြီးဒါလေးကိုနှိပ်ပြီးတော့ edit လုပ်လို့ရတယ်
ဒီမှာဆိုလို့ရှိရင်သူက wall ရဲ့ active profile ဒီနားမှာရှိတဲ့ rectangle profile အတိုင်းရှိနေတော့ finish လုပ်လိုက်ရင် wall ကဒီလိုပုံစံလေးမြင်ရတယ်။ဒါဆိုတော့သူ့ရဲ့ profile ကိုကျွန်တော်တို့ကပြင်မယ်ပေါ့နော်။ကိုကပြင်နေတယ်ဆိုလို့ရှိရင်ကိုလိုချင်တဲ့ပုံစံအတိုင်းပြင်လို့ရမယ်။ဥပမာဆိုရင်ကျွန်တော်တို့ဒီကနေပြီးတော့ဒီနားအကြည့်ကိုနော်ဒီပုံစံလေးယူလိုက်။နောက်တစ်ခုဒါလေးကို select မှတ်ပြီးတော့ copy ဆိုပြီးတော့ကျွန်တော်ဒီကနေဒီဘက်ထိ copy ဒီပုံစံလေးယူလိုက်။နော်ဒါလေးကျွန်တော်တို့ရပြီ။ရပြီဆိုတော့ line လေးတစ်ခုကျွန်တော်နော်ဒီကနေပြီးတော့ line လေးတစ်ခုယူလိုက်မယ်ပြီးရင်ဒီကနေမျက်နှာထိဒီပုံစံလေးကျွန်တော်တို့ attach လုပ်လိုက်နော်ဒီပုံစံလေးရအဲ့ဒါဆိုဒီဘက်မလိုတဲ့ဟာတွေကျွန်တော်ခဏလေးတစ်ထိလုပ်လိုက်mirror draw is in နဲ့ကျွန်တော်တို့ mirror လောက်လိုက်နော်ဒီဘက်ဒီဘက်ကျွန်တော်တို့ပုံစံလေးရဒါတော့ကိုစင်ပြေသလိုမျိုးကျွန်တော်တို့ဆွဲလို့ရတယ်နော်အဓိကတော့ကျွန်တော်မြင်တာအောင်ဆိုပြီးတော့ပဲဒီလိုပုံစံလေး profile လေးပြင်ထားတယ်ဆိုတဲ့ဟာကိုကျွန်တော်မြင်တာလို့လုပ်ပြနော်ဒါဆိုရင်ဒါလည်းရပြီဆိုရင်သူ profile တွေအကုန်လုံးကိုတစ်ခုချင်းစီကျွန်တော်တို့ကဆက်နေအောင်လို့တော့ကျွန်တော်တို့တတိထားပေးဖို့တယ်နော်တစ်ခုကြားထဲမှာဟနေတာတော့ဘာလို့ပို့နေရတာတွေဖြစ်လို့မရပြီးရင် finish ဆိုတော့ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ profile လေးကဒီမှာwall ပဲပေါ့နော်ဒီ wall profile လေးကလက်ရှိမြင်ရတဲ့ပုံစံအတိုင်းလေးကျွန်တော်တို့ဖြစ်သွားနော်ဒီလိုပုံစံလေးဖြစ်သွားပြီ SD ဆိုလို့ကျွန်တော်တို့ online ဒါ shape တဲ့ပေါ့နော် realistic ဆိုရင်လည်း realistic မှာတောင်းတဲ့ပုံစံလေးအတိုင်းကျွန်တော်တို့ကမြင်ရနော်ဒီလိုပုံစံ wall လေးရသူ့ရဲ့တကယ် original shape ကတော့ဒီမှာမြင်နေရတဲ့ဒီလိုပုံစံ rectangle ပုံစံအဲ့ဒါကိုမှကျွန်တော်တို့က edit profile ဆိုပြီးတော့ profile ကိုဒီလိုပြင်လိုက်တယ်ပြီးတဲ့အချိန်မှာ finish လုပ်လိုက်လို့ဆိုတော့ဒီလိုပုံစံလေးရဒါဆိုတော့တချို့ဆိုရင်တော့ဒါကိုဘယ်လိုမျိုးသုံးလဲဆိုတော့ဒီလေဘုံကြီးကျောင်းတို့ဘာလို့ကျွန်တော်တို့ပြတ်တက်တွေပါတွေ create လုပ်တဲ့အချိန်မှာအနာဆုံးလေးဒီမှာတွန်းလေးနဲ့အဲ့လိုမျိုးပြတ်တက်နေရတဲ့ပိုင်းမှာဆိုလို့ရှိရင် wall ကိုမှသူ့ရဲ့ thickness ကိုပါးလေးလုပ်ပြီးသွားတော့မှ profile ကြီးပြင်ပြီးတော့သုံးတာပဲရှိတယ်ဒါကတော့ကိုယ့်ရဲ့ဘယ်လိုသုံးမလဲဆိုတဲ့နေရာပဲနေရာများသုံးမလဲဆိုတဲ့ပုံမှာပဲမူတည်သွားမှာပေါ့နော်ဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်သိသွားတယ်ဆိုတော့ကိုယ်အစဉ်ပြေးနေရလိုအပ်တဲ့နေရာမှာကျွန်တော်တို့သုံးလို့ရပါတယ်ဒီမှာတော့ဒါကတော့ကျွန်တော်တို့ဒီနေ့သင်ခန်းစာလေးမှာပါတယ် edit profile ဆိုပြီးတော့ wall နဲ့ပတ်သက်တဲ့ profile ကိုပြင်တဲ့နေရာမှာကျွန်တော်တို့ edit profile နေနဲ့သုံးတာတကယ်လို့ကိုကဒီ profile ကိုမလို့ကျွန်တော်ကို original တိုင်းပဲပြင်ပြီးဒီ rectangle ပုံစံ wall ကိုပဲပြင်လို့ကျွန်တော်ဆိုရင်တော့ reset profile ဆိုလို့ကျွန်တော်နှိပ်လိုက်ဒါဆိုရင်ကျွန်တော်ရဲ့ profile လေးကဒီလိုပုံစံဖြစ်တယ်เนาะဒါက original profile သူ့ကိုပြင်လိုက်တဲ့ profile ကတော့ကျွန်တော်ကဒီလိုပုံစံဖြစ်တယ်เนาะOkay ပါအားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုလေးမှာကျွန်တော်တို့ပြန်တွေ့ပါမယ်เนาะစင်ပြေရဆိုလို့ရှိရင်like and subscribe လေးတွေလုပ်သွားပေးပါ comment မှာသိချင်တာရှိတယ်ဆိုလို့ရှိရင်လည်းမေးသွားလို့ရှားပါတယ်ကျွန်တော်เนาะ recording လေးတွေလုပ်ဗီဒီယိုလေးတွေလုပ်ပြီးတော့မေးထားတဲ့အားလေးတွေကိုပြန်ပြီးတော့ကျွန်တော် sharing လုပ်ပေးပါမယ်အားလုံးကိုကျေးဇူးတင်ပါတယ်